ဒီနေ့တော့ MD News သတင်းဌာနရဲ့24နာရီသတင်းအစီအစဉ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့လူပေါင်း5000ကျော်ထိခိုက်ခဲ့တဲ့ဘိုခါဆိုင်ကလုန်းပြင်းထန်ခံရခိုင်ဘင်္ဂလားဒေ့ရှ်နဲ့မြန်မာပြည်တွင်းကပြည်သူတွေအတွက် NUG က5ရက်အတွင်းကျပ်848သိန်းကျော်ထောက်ပံ့တဲ့သတင်းမြန်မာနိုင်ငံအတွင်းစီဆက်လက်ပစ္စည်းတွေစီးဆင်းတာကိုတားဆီးဖို့လှုပ်ဆောင်နေတဲ့အကြောင်းစင်ကာပူအစိုးရတုံ့ပြန်တဲ့ပတင်းနိုင်ငံစီးပွားမြင့်တင်ရေးရန်ပုံငွေ7ဘီလီယံ400ထက်ကျော်လွန်ထုတ်ချီးပြီးဖြစ်လို့ပမာဏကျော်လွန်ထုတ်ချီးထားတဲ့ချင်းငွေတွေကိုအတိုးအရင်ပြည်ကြည့်အောင်ပြန်ဆက်ဖို့စီမံဆောင်ရွက်မယ်လို့စီမံပဏာဝန်ကြီးပြောလိုက်တဲ့ပတင်းတက်တော်ကြီးရင်နေတဲ့ဆရာတော်တစ်ပါးတဲ့အားပြက်လက်ကြနေလို့အိစိန်စေယုံမှာတင်ပို့ကုသကူညီပေးနေရတဲ့ပတင်းမုန်တိုင်းတန်တဲ့ပြည်သူတွေအတွက်ရုပ်ရှင်ဗီဒသဖြင့်ရမုံငွေပရိသာဖျော်ဖြေပွဲကြီးကို၃ရက်တန်တိုင်းကျင်းပမယ်တဲ့နဲ့ရခိုင်ပြည်နယ်မှာအိမ်ဆောက်ပစ္စည်းဈေးနှုန်းတွေမြင့်နေပြီးတပ်ပေါ်လင်းတစားကို7,900ဈေးတက်နေတယ်လို့ကုလသမဂ္ဂပြောတဲ့အကြောင်းသတင်းလို့ကိုတင်ဆက်ပေးပါပါမေလ14ရက်မှာကုန်းတွင်းကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့မိုခါဆိုင်ကလုန်းမုန်တိုင်းကြောင့်လူပေါင်း5000ကျော်ထိခိုက်ခဲ့တယ်လို့ကုလသမဂ္ဂအဖွဲ့အစည်းတွေကခန့်မှန်းထားတဲ့မုန်တိုင်းပြင်းထန်ခံရခိုင်နဲ့ဘင်္ဂလားဒေ့ရှ်ကပြည်သူတွေအတွက် UNG က5ရက်အတွင်းကျပ်848သိန်းကျော်ထောက်ပံ့ထားတယ်လို့မေလ19ရက်မှာလုပ်တဲ့ဂျာကာလာဒေသနယပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီနဲ့မိုခါဆိုင်ကလုန်းမုန်တိုင်းတန်တဲ့မြို့နယ်တာဝန်ခံတွေပေါင်းစပ်ညှိနှိုင်းအစည်းအဝေးကတည်ရပါတယ်UNG အနေနဲ့မေလ19ရက်အထိမိုခါဆိုင်ကလုန်းမုန်တိုင်းတန်တဲ့ဒေသတွေဖြစ်တဲ့ရခိုင်ပြည်နယ်၊ချင်းပြည်နယ်၊ဘင်္ဂလားဒေ့ရှ်ကော့ပဇာဒုက္ခသည်စခန်း၊စကိုင်းတိုင်း၊မကွေးတိုင်းနဲ့ရန်ကုန်တိုင်းတို့ကမုန်တိုင်းတန်တဲ့ပြည်သူတွေကိုလူသားချင်းစာနာမှုဆိုင်ရာကိစ္စရပ်တွေအတွက်ငွေကျပ်848သိန်းကျော်ထောက်ပံ့ပေးထားတယ်လို့သိရပါဗျ။ဒီထဲနေအိမ်2သိန်းလောက်ပျက်စီးခဲ့တဲ့ရခိုင်ပြည်နယ်အတွက်ကျပ်သိန်း220ထောက်ပံ့ပေးထားတာကြောင့်နေအိမ်တစ်လုံးကိုကျပ်110လောက်ပြန့်မြရမှာပါ။ဒါ့အပြင်ဘင်္ဂလားဒေ့ရှ်ကဘင်္ဂလီတွေအတွက်ကျပ်86သိန်းချင်းပြည်နယ်အတွက်ကျပ်သိန်း100အာရကန်ဟာရတစ်ဖောင်ဒေးရှင်းကိုငွေကျပ်သိန်း100ရန်ကုန်အတွက်ကျပ်သိန်းထောက်ပံ့ထားတယ်လို့သိရပါဗျ။စင်ကာပူနိုင်ငံဟာကုလသမဂ္ဂအထွေထွေညီလာခံဆုံးဖြတ်ချက်ပါအတိုင်းအရက်သားတွေကိုတည်စီလောက်တဲ့အင်အားအသုံးပြုမှုကိုဆန့်ကျင်တဲ့မူအတိုင်းရပ်တည်ပြီးမြန်မာနိုင်ငံအတွင်းစီလက်နက်တွေစီစဉ်မှုကိုတားဆီးဖို့လှုပ်ဆောင်ခဲ့တဲ့နိုင်ငံဖြစ်ကြောင်းစင်ကာပူနိုင်ငံသားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါဗျ။စင်ကာပူအခြေစိုက်အဖွဲ့အစည်းတွေကတဆင့်မြန်မာနိုင်ငံစီအမေရိကန်ဒေါ်လာ254သန်းလောက်တမိုးရှိတဲ့ဆက်လက်ပစ္စည်းတွေတင်ပို့မှုရှိတယ်ဆိုတော့ကုလသမဂ္ဂရဲ့လူခွင့်ရေးဆိုင်ရာအထူးကိုယ်စားလှယ်တွန်အန်ဒရူးရဲ့နောက်ဆုံးထုတ်ပြန်ချက်နဲ့ပတ်သက်ပြီးစင်ကာပူနိုင်ငံသားရေးဝန်ကြီးဌာနကတုံ့ပြန်ပြောဆိုခဲ့တာပါမြန်မာနိုင်ငံစီဆက်လက်ပစ္စည်းတွေတင်ပို့တာနဲ့ပတ်သက်ပြီးစင်ကာပူနိုင်ငံအနေနဲ့ဥပဒေတွေကိုချိုးဖောက်တဲ့အဖွဲ့အစည်းဒါမှမဟုတ်လူပုဂ္ဂိုလ်တွေကိုအရေးယူဖို့တီးခန့်ခွင့်လွှတ်ပေးနေမှာမဟုတ်ဘူးလို့စင်ကာပူနိုင်ငံသားရေးဝန်ကြီးဌာနကထုတ်ဖော်ပြောဆိုပါတယ်ဒါ့အပြင်စင်ကာပူနိုင်ငံရဲ့ဥပဒေတွေကိုချိုးဖောက်ကျူးလွန်နေသူတွေရှိမရှိဆိုတဲ့အချက်ကိုစုံစမ်းစစ်ဆေးပေးဖို့တရင်ချက်လက်တွေကူညီပေးခဲ့တဲ့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာအထူးကိုယ်စားလှယ်တွန်အန်ဒရူးရဲ့ချိုးဖောက်အားထုတ်မှုတွေကိုကျေးဇူးတင်တယ်လို့လည်းစင်ကာပူနိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကပြောပါတယ်ပြည်တွင်းစီးပွားရေးလုပ်ငန်းရှင်တွေစီနိုင်ငံစီးပွားရေးရန်ပုံငွေ7ဘီလီယံ400ထက်ကျော်လွန်ထုတ်ချီးပြီးဖြစ်လို့အများဆုံးထုတ်ချီးရမယ့်ပမာဏကျော်လွန်ထုတ်ချီးထားတဲ့ချင်းငွေတွေကိုလုံလောက်တဲ့အာမခံရယူရေးအရင်အတိုးပြေကျေစွာပြန်ဆက်စေရေးဆောင်ရွက်မယ်လို့မေလ19ရက်မှာပြုလုပ်တဲ့နိုင်ငံစီးပွားမြင့်တရေးရန်ပုံငွေစီမံခန့်ခွဲမှုကော်မတီအစည်းအဝေးမှာစီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးဝင်းရှင်ကပြောပါတယ်နိုင်ငံစီးပွားမြင့်တရေးရန်ပုံငွေကျပ်400ဘီလီယံကနေပထမဆုံးအနေနဲ့ဝန်ကြီးဌာနတစ်ခုတိုင်းဒေသကြီးနဲ့ပြည်နယ်၈ခုကိုပိုင်အုပ်ချုပ်ခွင့်ရတိုင်းနဲ့ဒေသစီမံအုပ်ချုပ်ရေးအဖွဲ့၆ခုကိုရန်ပုံငွေကျပ်ဘီလီယံ330မတ်တီထောက်ပံ့ငွေပေးထားတယ်လို့သိရပါဗျ။ဒုတိယအနေနဲ့လက်ကျန်ငွေကျပ်ဘီလီယံ80ကနေစီစက်လုပ်ငန်းများဖွံ့ဖြိုးရေးချင်းငွေရန်ပုံငွေထူထောင်နိုင်ရေးအတွက်ငွေကျပ်ဘီလီယံ90နဲ့မွေးမြူရေးလုပ်ငန်းဆောင်ရွက်နိုင်ဖို့ငွေကျပ်ဘီလီယံ20ခွင့်ပြုခဲ့ပြီးတတိယအနေနဲ့အမျိုးသားသဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုရန်ပုံငွေလက်ကျန်ငွေကနေငွေကျပ်52ဘီလီယံကိုနိုင်ငံစီးပွားမြင့်တရေးရန်ပုံငွေစီလွှဲပြောင်းရယူပြီးတဲ့နောက်တန်းနေသားကြီး၅ခုကိုကျပ်52ဘီလီယံပေးအပ်ထားတယ်လို့သိရတာကြောင့်တက်မှတ်ရန်ပုံငွေဘီလီယံ400ထက်52ဘီလီယံထုတ်ချီးပေးထားတာဖြစ်ပါတယ်မနေ့ကမေလ19ရက်ည10နာရီဝန်းကျင်အချိန်လောက်မှာတက်တော်80ကျော်အရွယ်ရှိမဲ့ယဟန်တော်တစ်ပါးဟာအင်းစိန်မြို့နယ် BOC ဂွိတ်ဒန်ကိုစီဆိုင်သားမှာအားပြက်လဲကျနေတယ်လို့အနီးဘက်ဝန်ကျင်ကတာဝန်သိပြည်သူတွေအကူအညီတောင်းလာတာကြောင့်အင်းစိန်မြို့နယ်အခြေဆိုင်ပရဟိတအသင်းတွေကတွားရောက်ကူညီပေးခဲ့ရတာပါတွေ့မြင်ရတဲ့အနေအထားအရအားပြက်နေတာဖြစ်ပြီးစကားလဲကောင်းကောင်းမပြောနိုင်တာကြောင့်သတင်းသုံးတဲ့အကြောင်းနဲ့နေရက်လိပ်စာကိုမေးမရသေးဘူးလို့သိရပါတယ်လက်ရှိမှာတော့အင်းစိန်စေယုံကိုတင်ပို့ထားပြီးကြက်မှတ်ကူတာမှုပေးနေပါတယ်မုံတိုင်းတန်တဲ့ပြည်သူတွေအတွက်ရုပ်ရှင်ဂီတသဖြင့်ရမုံငွေပရိသာဖျော်ဖြေပွဲကြီးကိုဇွန်လ2ရက်ကနေ4ရက်အထိညနေ6နာရီတိုင်းမှာရန်ကုန်မြို့အမျိုးသားကစားရုံမှာကျင်းပသွားဖို့စီစဉ်နေတာပါ
ဒီဘွဲမှာတော့ရုပ်ရှင်ဂီတတပင်ဆိုပြီးတော့ကဏ္ဍပေါင်းစုံကအနုပညာရှင်တွေပါဝင်မဲ့အကြောင်းနဲ့ပါဝင်ကြမဲ့သူတွေကတော့အမေများအဖွဲ့တို့အပြင်တခြားနာမည်ကြီးအနုပညာရှင်တွေပါမှာဖြစ်ပြီးအားလုံးသိချာသိရရင်တော့ကြေညာပေးပါမယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဒုတိယဥက္ကဋ္ဌဦးအေးကျူလေးက MT News ကိုပြောပါတယ်။မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးတွေနဲ့မြန်မာပြည်တွင်းရေဘေးမီဘေးနာခေတ်မုန်တိုင်းဘေးစတဲ့ဘေးအနေကြုံတဲ့အခါတိုင်းအနုပညာရှင်တွေကအရှိဆုံးကသွားရောက်အားပေးဖျော်ဖြေပေးတာအပြင်လိုအပ်တာတချို့ကိုထောက်ပံ့ကူညီနေတာပါ။မောခါမွန်တိုင်းကပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်နေတဲ့ရခိုင်ပြည်နယ်ကဈေးတချို့ပြန်ဖွင့်ပေမဲ့ကုန်စည်နှုန်းတွေပုံမှန်မြင့်တက်နေတယ်လို့ကုလသမဂ္ဂရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လက်ရှိမှာတော့ကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတွေဟာရခိုင်ပြည်နယ်ကမွန်တိုင်းတန်ခံပြည်သူတွေကိုလူသားချင်းဆိုင်ရာစာနာမှုအကူအညီပေးဖို့အတွက်အကဲဖြတ်တာတို့အကူအညီပေးတာတို့ကိုတက်ဆွမ်းသမျှလုပ်ကိုင်ပေးနေတာပါ။တပ်ပေါ်လင်းစားတွေအလူမီနီယံတွေတန်နေစတဲ့အခြေခံအိမ်ဆောက်ပစ္စည်းဈေးနှုန်းတွေပိုတက်နေတာဖြစ်ပြီးတပ်ပေါ်လင်းစားတရွက်ဈေးဟာမုံတိုင်းမတိုင်ခင်ကမြန်မာကျပ်ငွေ4000ပဲပေါက်ဈေးရှိပေမဲ့လက်ရှိမှာတော့မြန်မာကျပ်ငွေ9800အထိပေါက်ဈေးရှိနေတယ်လို့စံတအိတ်ဈေးနှုန်းဟာလည်းမုံတိုင်းမဖြစ်ပွားခင်ကမြန်မာကျပ်ငွေ8000လောက်ရှိတာမှာလက်ရှိမှာတော့မြန်မာကျပ်ငွေ13000အထိပေါက်ဈေးရှိနေပြီးအခြေခံစားသောက်ကုန်ဈေးတက်တာကမိသားစုများသူတွေအတွက်အခက်အခဲအများကြီးဖြစ်စေတယ်လို့ကုလသမဂ္ဂရဲ့လူသားချင်းဆိုင်ရာစာနာမှုအကူအညီပေးရေးပူးပေါင်းဆောင်ရွက်မှုယုံ OCHE ကဆိုပါတယ်ဒီလိုအခြေအနေတွေကြောင့်ကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP ကိုလည်းမေလ18ရက်ကစပြီးတော့ရခိုင်ပြည်နယ်ကစစ်တွေကြောက်တော်ပောက်တော်ပုံနှကျွန်းရသစ်တောင်မင်းပြမြောက်ဦးဘူးတီတောင်မောင်တော်နဲ့မြေပုံစတဲ့မြို့တွေကိုလူသားချင်းဆိုင်ရာစာနာမှုအကူအညီပေးဖို့ခွင့်ပြုလိုက်တယ်လို့လည်းသိရပါဗျ။ဒီအတွက်သတင်းတစ်စက်မှုကဒီနေရာမှာပြီးပါပြီ။နောက်ရက်ဒီမှာလည်းထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MD News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ။Thank you.